တနေ့ကတစ်တော့ဘောကနေနက်ပွဲတစ်ပွဲကြည့်လိုက်ရပါတယ်ဝင်ပူးနေတဲ့နက်က38မဲနက်ဆင်းထဲမှာမပါဝင်တဲ့မဖဲဝါဖြစ်နေတော့ကျွန်တော်အတော်လေးစွန့်အားမှန်သက်သွားမိပါတယ်မဖဲဝါကတရေပါဘယ်နဲ့ကြောင့်နက်လိုမျိုးပူဇော်ပတ်တာနေကြတာလဲလို့မေခေါ်ထုတ်မိပါတယ်သူကဘယ်လောက်ထိကိုညီမဆာနိုင်တယ်လဲသူကအပူဇော်ခံထိုက်ရလားကျွန်တော်ငငယ်ကနက်ပွဲတွေမှာဥညိုကြီးနက်ဝင်ပူးတာကိုကြည့်ပူးတော့ကလည်းအဲ့ဒီလိုပဲအံ့အားသင့်ခဲ့ရပူးပါတယ်အခုလည်းမက်ဖဲဝါဆိုတဲ့တယင်းမကတချို့နက်ကနာပွဲတွေမှာအပူစောခံနှစ်တစ်ပါးဖြစ်ပါဝင်လာတာကိုသတိပြုမိပါတယ်။ဒီတစ်ခါတော့မက်ဖဲဝါနဲ့ပတ်သက်တာလေးတွေကိုစိတ်ဝင်စားဖို့ပြောပြပေးသွားမှာဖြစ်ပါလေ။ကျွန်တော်နာမည်ကျော်စွာပါ။မက်ဖဲဝါလို့ဆိုလိုက်တာနဲ့အဝါရောင်ထမင်ရင်ရှားနဲ့အခေါင်းကြီးကိုထမ်းလာတဲ့ကြောက်စရာတယင်းမကြီးကိုမျက်လုံးနဲ့မြင်အောင်မိကြမှာပါ။မဖဲဝါကလက်ပြလက်ွယ်ညတွေမှာအခေါင်းကြီးကိုထမ်းပြီးမြို့ရွာတွေကလမ်းမတွေပေါ်မှာလှည့်လည်လျှောက်သွားတတ်တယ်။သူ့ကိုမြင်တွေ့တာနဲ့လက်ပြနှုတ်ယူတတ်တယ်။တခါတလေစုံပြီးတောက်ပြီးကောင်းကင်ရံမှာမီးလုံးကြီးအဖြစ်လျှောက်သွားနေတတ်တယ်လို့ဆိုကြပါတယ်။မဖဲဝါကတုတ်တန်ဆောင်တုတ်တန်ကိုအပိုင်ရထသူသူ့ပိုင်နဲ့ထဲရောက်လာတဲ့ဘယ်ပရလောကသားမဆိုဘယ်လူသားမဆိုဆုံးမနိုင်တယ်လို့ယုံကြည်ကြပါတယ်။အချက်လန်းအောက်လန်းဆရာတွေကတချို့ကိစ္စတွေမှာမဖဲဝါရဲ့အကူအညီကိုရယူလေးရှိတယ်လို့ဆိုကြပါတယ်။1980ခုနှစ်ဝင်းကျင်ကာလတုန်းကရွာတွေတဲကိုမက်ဖဲဝါဝင်လာတယ်လို့သတင်းတွေပြန့်နှံ့ပူပါတယ်။1990ခုနှစ်လောက်တုန်းကလည်းမက်ဖဲဝါကြောင့်ခလေးသားခါသည်ခွေးသားချူသည်ဆိုပြီးအိမ်ဒီမှာစာရေးကြတာကိုလည်းလူကြီးမင်းတို့အမှတ်ရကြလိမ့်မယ်လို့ထင်ပါတယ်။အဲ့ဒီကာလတွေကမက်ဖဲဝါကအခေါင်းကြီးထမ်းလာတယ်။အဲ့ဒီအခေါင်းကြီးအိမ်ရှိချခံရတဲ့အိမ်ကလူတယောက်အသေးဆုံးနဲ့တည်ခဲ့ရတယ်ဆိုတဲ့ယုံနှံစကားတွေလည်းရှိခဲ့ပူပါတယ်။မက်ဖဲဝါကိုလူတိုင်းကသိကြပေမဲ့သူ့ရာဇဝင်သူ့သမိုင်းကိုတော့တိတိကျကျသိရှိသူနေပါလာပါတယ်။ပြီးတော့သူ့အကြောင်းကလည်းယုံကြည်ရာဒေတာလိုက်အမျိုးမျိုးဖုံဖုံကွဲပြားနေပါတယ်။တကယ်တော့မက်ဖဲဝါတမိုင်းဟာစာပေချမ်းခံနေထဲမှာမပါဝင်တဲ့ဗဇက်ရာဇဝင်တွေသာဖြစ်ပါလေ။ဒီလိုပြောလို့မက်ဖဲဝါမရှိဘူးလို့ဆိုလိုတာမဟုတ်ပါဘူး။ရှိချင်လဲရှိနိုင်ပါတယ်။ချက်တန်းဝင်ပြီးတာလည်းဖြစ်နိုင်ပါတယ်။တချို့ကမက်ဖဲဝါကပင်းရခက်လောက်ကစတင်ပေါ်ပေါက်လာတယ်လို့ပြောကြသလိုတချို့ကတော့ကုန်းမောင်မင်းဆက်ရဲ့တတ္တမမြောက်ဘာကြီးတော်စကိုင်းမင်းလက်ထက်မှာစတင်ခဲ့တယ်လို့ဆိုကြပြန်ပါလေ။တချို့ကလည်းမက်ဖဲဝါကသူ့ရဲ့နာမည်ရင်းဖြစ်ပြီးအကူဖြစ်သူကမောင်ချန်စစ်တယ်။နောက်ပိုင်းမှာမင်းပြင်းမင်းထန်ကြောင့်ထွက်ပြေးရင်မတ်သေးဦးနဲ့မောင်ဆန်မဲ့ဆိုပြီးနာမည်ပြောင်းထားတာတဲ့တချို့ကြတော့လဲနာမည်ရင်းကနန္ဒာဒေဝီဖြစ်ပြီးအကူဖြစ်သူရဲ့နာမည်ရင်းကလည်းဖူးဆန်မဲ့လို့ဆိုကြပြန်ပါလေပူပြီးစိတ်ဝင်စားစရာကောင်းတဲ့ဗဇက်ရာဇဝင်တစ်ခုလည်းရှိပါသေးတယ်အဲ့ဒါကတော့လက်ရှိမက်ဖဲဝါဟာခီမီဆက်ဆိုတဲ့အမျိုးသမီးတဦးလို့ဆိုပါတယ်အရင်မက်ဖဲဝါနန္ဒာဒေဝီဟာကျွတ်လွတ်သွားပြီးခီမီဆက်ကမက်ဖဲဝါဆိုတဲ့ဘွဲ့ကိုခံယူထားတာလို့ဆိုကြပြန်ပါလေအဲ့ဒီလိုမျိုးမက်ဖဲဝါရဲ့တမိုင်းချောင်းတွေဟာခစ်ဆက်ဆက်ပြောင်းလဲလာခဲ့တာဖြစ်ပါလေမဖဲဝါအကြောင်းကိုကျွန်တော်မိုးတောက်ချဲ channel မှာပြောပြခဲ့ပူပါတယ်အဲ့ဒီတမိုင်းကဘာကြီးတော်စကိုင်းမင်းလက်ထက်ကမဖဲဝါပေါ်ပေါက်လာပုံတမိုင်းအကြောင်းကိုအချီတီးပြီးပြောခဲ့တာပါအဲ့ဒီရာဇဝင်ရမဖဲဝါကပြည်မြူစာတိဖြစ်ပြီးမွေးချင်းကမောင်နှမနှစ်ယောက်ထဲသာရှိပါတယ်အခုဖြစ်သူမောင်ချန်ဆက်ကပြည်မြူစာထံမှာဆေးတော်ကြီးအဖြစ်အမှုတော်ထမ်းပြီးဘွဲ့နာမည်ကတော့မင်းရဲထိပ်ပါဖြစ်ပါတယ်မောင်ချန်ဆက်ကမူယူတောက်စားပြီးတခုတည်းမြတွေနဲ့ပေါင်းကပြည်မြူစာကိုပုံကန်တော်လန်တော့မင်းပြစ်မင်းနဲ့တင့်ခဲ့ရပါတယ်မောင်နှမနှစ်ယောက်ဟာမြစ်ကြောင်းအတိုင်းလှေနဲ့ထွက်ပြေးလာရင်အထောင်ရှားခဲဆိုတဲ့ကြေးရွာလေးကိုရောက်ရှိသွားပါတယ်။အဲ့ဒီမှာပဲအခြေချပြီးမောင်ချန်စစ်ကမောင်ဆမ်းမဲ့မဖဲဝါကမတ်သေးဦးဆိုပြီးအမိပြောင်းကစက်မြုပ်နေထိုင်ခဲ့ကြပါတယ်။နောက်ပိုင်းမှာတော့မောင်ချန်စစ်ဟာအင်းတကြီးအလုပ်ကိုလုပ်ကင်ခဲ့ပါတယ်။တနေ့မှာတော့မောင်ချန်စစ်ဟာသူ့အင်းထဲကမြုံဖော်လိုက်တိုင်း900နဲနေလို့မကောင်းဆိုးဝါးတွေကယူဆရသလားဆိုပြီးဒေါ်ရပုံထနေပါတယ်။အဲ့ဒီနောက်အင်းဘေးကတန်းအင်ကလေးထဲမှာလှန်တိုးတစ်ချောင်းနဲ့သွားဆောင်နေခဲ့ပါတယ်။မိုးရီလီတွေတဲထန်တဲ့တညမှာတော့မဖဲဝါဟာသူ့အကူအိမ်ပြန်မလာတာ၃ညလောက်ရှိပြီမို့စိတ်မချဖြစ်ပြီးအဲ့ဒီနေရာကိုသွားကြည့်ခဲ့ပါလေ။အဲ့ဒီမှာပဲအကူဖြစ်သူမောင်ချန်စစ်ကရက်တွေမူနေပြီးညမဖြစ်သူကိုမကောင်းဆိုးဝါးထင်ကလှန်နဲ့ထိုးတက်ခဲ့ပါလေ။အမှုပြေတဲ့အချိန်ကျမှညမဖြစ်သူမှန်တိကခြုံပွဲချငိုကြွေးခဲ့ရပါလေ။မဖဲဝါဟာအသက်44နှစ်အရွယ်နဲ့အကူဖြစ်သူရဲ့လှန်ချက်အောင်မှမရှိမလားကွယ်လွန်ခဲ့ရပါလေ။အဲ့ဒီနောက်မဖဲဝါဟာအစင်းတရေအဖြစ်မကျွတ်မလွတ်ဖြစ်နေခဲ့ရပါလေ။ရွာဦးကျောင်းကဆရာတော်ကိုအိမ်မက်ပေးပြီးနေစရာမရှိဝတ်စရာနဲ့တိဒုက္ခရောက်နေတဲ့အကြောင်းအတနာခံပါလေ။ဆရာတော်ကလည်းသူတို့မောင်နှမဖြစ်စဉ်ကိုသိတော်မူတဲ့အတွက်မက်ဖဲဝါကိုအထောင်ရှားခဲတုတ်တန်မှာနေထိုင်ခွင့်ပေးလိုက်ပါလေ။အဲ့ဒီအချိန်ကစပြီးမက်ဖဲဝါကအထောင်ရှားခဲတုတ်တန်မှာငယ်စဉ်ကလေးကသူ့အလွန်နှစ်ချိုက်တဲ့အဝါရောင်ထမိန်ကိုဆွဆွမြမြဝတ်ပြီးတုတ်တန်ဆောင်အဖြစ်နေထိုင်ခွင့်ရပါပါလေ။ဒီအကြောင်းကိုအထောက်တော်တွေကတဆင့်ကြားသိပြီးရတဲ့နောက်ကုန်းမောင်မင်းဆက်ရဲ့80မြောက်တာယာဝရီမင်းကလည်းမက်ဖဲဝါကိုတုတ်တန်ဒီမှာအဆောင်အဖြစ်အမိန့်တော်ပြန်နှံထုတ်လိုက်ပါတယ်။အဲ့ဒီအချိန်ကစပြီးတုတ်တန်ဆောင်မက်ဖဲဝါဆိုပြီးဖြစ်ပေါ်လာတယ်လို့ဗဇက်ရာဇဝင်တွေအရသိရပါတယ်။နောက်ပိုင်းမှာတော့ဒီဌာနရာဇဝင်တွေကတဆင့်မက်ဖဲဝါဟာတစတစလူသိများလာပြီးသူ့အကြောင်းကိုစာရေးဆရာတွေကလည်းရေးသားလာကြပါတယ်။ခေတ်ဆက်ဆက်စာရေးဆရာတွေကမက်ဖဲဝါကိုဇယိုင်အမျိုးမျိုးစက်ရင်အမျိုးမျိုးနဲ့စိတ်ဝင်စားဖွယ်ရေးသားခဲ့ကြပါတယ်။
မဖဲဝါကြောင့်ရွာပြတ်တဲ့ဖြစ်ပျက်တွေအခေါင်းထမ်းလာတဲ့မဖဲဝါကိုမြင်လို့ကန်ဆူးသွားသူတွေတုတ်တန်မှာမပြုတ်လို့တဲ့နာကိုပြုတ်လို့မီလို့ဒုက္ခရောက်ကြသူတွေအကြောင်းကိုကျွန်တော်တို့ငယ်စဉ်ကကြော်တဲ့ချမ်းချမ်းနဲ့ဖက်ခဲ့ရဘူးပါတယ်ဒီကနေ့ခင်မှာတော့မဖဲဝါရဲ့ဇလန်းကြီးကတမျိုးပြောင်းသွားပြန်ပါတယ်ခင်နဲ့ညီဇလန်းကြီးကစမ်းသက်လာခဲ့ပါတယ်အဲ့ဒီအချိန်မှာဆရာ
မဖဲဝါဟာပရာလောကတရေတစီယုံကြည်သူတွေကြားမှာအလွန်ဩဇာကြီးမားလာပါတယ်။အောက်လန်းဆရာတို့ရဲ့လောကီအစီအစဉ်မှာမဖဲဝါရဲ့အစီအစဉ်မပါမဖြစ်အရှိန်ဝါကြီးပါတယ်။မဖဲဝါဟာပရာလောကရဲ့သခင်မကြီးလို့တောင်ဆိုကြပါတယ်။နောက်ပိုင်းနတ်ကူးကွယ်သူတွေကြားမှာလည်းမဖဲဝါကိုနတ်တပါးလို့ပူဇော်ပသလာကြတာမြင်တွေ့ရပါတယ်။တချို့နယ်တွေကနတ်ကနာပွဲတွေမှာအမေမဖဲဝါဆိုပြီးပင့်ဖိတ်ပူးကတ်စီပြီးအသားစိမ်းငါးစိမ်းတွေကြွေးကပူဇော်ပသလာတာကိုမြင်တွေ့ရပါတယ်။တရဲနဲ့ဖြစ်တဲ့ဥညူကြီးနဲ့လိုပဲမဖဲဝါဟာလည်း38မိနစ်ဆင်းမှာထက်တိုးလာမယ်နဲ့ဖြစ်လာနိုင်ပါတယ်။တကယ်တော့မဖဲဝါတကယ်ရှိခဲ့မရှိခဲ့ဆိုတာဟာတမိုင်းခိုင်ခိုင်မာမာမရှိပဲအငင်းပွားဝဲရာဖြစ်ပါတယ်။မဖဲဝါတကယ်ရှိတယ်ပဲထားပါဦး။မဖဲဝါဟာအသေးဆုံးနဲ့တရားပြီးတရဲတစီဘွားကိုရောက်ရှိခဲ့ရသူဖြစ်ပါတယ်။လူသားတွေထက်များစွာနှိမ့်ကြတဲ့ဝေမာနီကပြိတ္တာတူဖြစ်ပါတယ်။သူ့ရဲ့အကုသို့အဟုန်ကြောင့်များစွာနှိမ့်ကြတဲ့ပြိတ္တာဘုံဘွားကိုရောက်ရှိနေရသူဖြစ်ပါတယ်။ဒီလိုနှိမ့်ကြတဲ့ပြိတ္တာတူကသူ့ထက်အစ်စ်မြင့်နဲ့လူပုံကကျွန်တော်တို့ကိုကူညီမဆနိုင်တယ်လို့ယုံကြည်တာကလွဲမလွန်လှပါတယ်။တကယ်တော့မဖဲဝါဟာကြောက်စရာထက်တနာစရာကောင်းလာသူဖြစ်ပါတယ်။လူဘွားကအကူဖြစ်သူအယက်သမားကြောင့်အသေးဆုံးနဲ့တည်ခဲ့ရပြီးပြိတ္တာဖြစ်တော်လဲစားစရာဝတ်စရာနေစရာမရှိလို့ရွာချောင်းကဆရာတော်ကိုအိမ်မက်ပေးပြီးအကူညီတောင်းခံရရှာသူလေးဖြစ်ပါတယ်။ပြိတ္တာတွေဟာအမျိုးမျိုးရှိကြပါတယ်။လူတွေရဲ့မဆင်နှက်သရွေးတွေကိုရှာဖွေစားတော့ရတဲ့ပြိတ္တာတွေရှိသလိုလူတွေကျွေးမွေးပေးကမ်းမှစားရတဲ့ပြိတ္တာတွေလည်းရှိကြပါတယ်။ပြီးတော့တချို့ပြိတ္တာတွေကကျွန်တော်တို့အမျှတန်းပေးဝေမှာကြွတန်းဝင်မှုအတွက်စောင့်ဆိုင်းနေကြရပါတယ်။ဒီတော့မဖဲဝါတကယ်ရှိသေးတယ်လို့ယုံကြည်သူများအနေနဲ့မဖဲဝါကိုကြောက်ရွံ့နေကြမယ်အစားပူဇော်ပတ်တာတွေဆောင်ရွက်နေကြမယ်အစားထေရဝါဒနဲ့အညီကောင်းမှုကုသိုလ်တွေလို့အမျှတန်းပေးဝေဖို့သာတိုက်တွန်းနှိုးဆော်ရင်ဒီနေရာမှာပဲနားဝင်ပြပါခင်ဗျာ။နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ။